မတို့မြန်မာနိုင်ငံဟာစတူရန်မိုင်ပေါင်း2,600,000 ကျော်ကျယ်ဝန်းကမြင့်မျက်နှာတွင်ပြင်အမျိုးမျိုးကွဲပြားခြင်းနဲ့တောင်ဘက်ဆုံးမှာရှိတဲ့တစ်တော်များမှသည်မြောက်ဘက်ဆုံးမှာရှိတဲ့ဟိမွန်တာအရှိပြားထိတိုင်အောင်တဘာဝပြန်စာတာများပေါ်များစွာတည်ရှိခြင်းတို့ကြောင့်မြန်မာနိုင်ငံရဲ့ဒေသရင်းမျိုးစိတ်ဇီဝမျိုးစုံမျိုးကွဲများအတွက်ခိုလုံကျက်စားရာနေမြေများနဲ့တစ်တော်ပြန်စာတာများအလွန်ကျွဲဝတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။မြန်မာနိုင်ငံဟာမြင့်မျက်နှာတွင်ပြင်မျိုးမျိုးများပြားလာတဲ့မြေချောင်းတွေနဲ့ကွဲပြားခြားနားတဲ့ရာသီဥတုအမျိုးမျိုးဖြစ်တည်ပြီးမတူကွဲပြားတဲ့မျိုးစိတ်အများအပြားရှင်သန်နေထိုင်ကြတဲ့အတွက်ဂေဟစနစ်အမျိုးမျိုးကိုလည်းပိုင်ဆိုင်ထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။တောတောင်တွေနဲ့စိမ့်လန်းနဲ့မွေထားနေတဲ့ဖျားထုံနေချမ်းကန်ဆုံးညီမြင့်မြတ်တဲ့သမိုင်းရာဇဝင်နဲ့အခိုင်မာရည်တည်ထားတဲ့မြန်မာကမ္ဘာကုလသမဂ္ဂတွေ့ညီလာခံကပြည်သူများကြားတစ်တော်တစ်ပင်ထိန်းသိမ်းခြင်းဆိုင်ရာအသိပညာဘုဒ္ဓတာများတိုးပွားစေရန်တစ်တော်များရဲ့အရေးပါတဲ့အခန်းကဏ္ဍကိုပုံမနားလည်လာစေရန်တစ်တော်ထိန်းသိမ်းရေးလုပ်ငန်းတွေမှာပုံမပူးပေါင်းပါဝင်လာစေရန်နဲ့တစ်တော်တစ်ပင်တွေကိုပုံမချစ်ခင်မြတ်နိုးတဲ့စေရန်ရည်ရွယ်ပြီးမတ်လ21ရက်နေ့ကိုအပြည်ပြည်ဆိုင်ရာတစ်တော်များနေ့အဖြစ်သတ်မှတ်ခဲ့ကမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှာအထိမ်းအမှတ်အခမ်းအနားအဖြစ်အနှစ်သာရပြေဝစွာနှစ်စဉ်ကျင်းပလျက်ရှိပါတယ်။ယခုနှစ်2025ခုနှစ်မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာတစ်တော်များနေ့ရဲ့စောင်းပုဒ်ကတော့တစ်တော်များနဲ့စားရည်ရိက္ခာများ Forest and Food ဖြစ်ပါတယ်။ဇီဝတရဝမျိုးစိတ်တို့ခိုလုံရတစ်တော်နဲ့ရေမြေလေးကဘာတော်ချိုးသေးရနာစားရည်ရိက္ခာဖူလုံရေးဟာမိသားစုတိုင်းအတွက်အခြေခံအကျဆုံးလိုအပ်ချက်တစ်ရပ်ဖြစ်တယ်လို့နိုင်ငံတကာနိုင်ငံရဲ့တည်ငြိမ်ရေးအေဂျင့်တာယာဝပြောရေးနဲ့စဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးတို့အတွက်အရေးကြီးဆုံးလိုအပ်ချက်တစ်ရပ်ဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံများအနေနဲ့စားရည်ရိက္ခာဖူလုံရေးအတွက်စိုက်ပျိုးရေးမွေးမြူရေးနဲ့စားရည်ရိက္ခာအမျိုးမျိုးထုတ်လုပ်ရေးတို့အတွက်နည်းလမ်းမျိုးမျိုးနဲ့နေ့စဉ်ကြိုးပမ်းလုပ်ကိုင်လျက်ရှိပါတယ်။တစ်တော်တွေဟာလူသားတန်းပေါင်းများစွာအတွက်စားရည်ရိက္ခာစေဝါနဲ့အသက်မွေးဝမ်းကြောင်းများကိုပံ့ပိုးပေးလျက်ရှိတဲ့အပြင်ကမ္ဘာတစ်ဝန်းမှာရှိတဲ့လူပေါင်း9ဘီလီယံကျော်ဟာတစ်မဟုတ်တဲ့တစ်တော်ရဲ့ပစ္စည်းတွေကိုအသက်မွေးဝမ်းကြောင်းလုပ်ငန်းများအတွက်အသုံးပြုလျက်ရှိကြပါတယ်။1960ခုနှစ်ကတည်းကနေမှတ်တမ်းတင်ထားတဲ့ယောဂအသစ်တွေရဲ့30%ကျော်ဟာတစ်တော်ပြုံးတိမှုအပါအဝင်မြေသုံးချမှုပြောင်းလဲခြင်းများကြောင့်ဖြစ်ပွားရတာဖြစ်ပါတယ်။အပူပိုင်းတစ်တော်တွေဟာလူသားတွေရဲ့ကျန်းမာရေးအတွက်နှစ်စဉ်အမေရိကန်ဒေါ်လာ108 သန်းနဲ့ညီမျှတဲ့ဈေးဘက်ဝင်ပင်တွေကိုထောက်ပံ့ပေးလျက်ရှိတဲ့အပြင်မျက်မှောက်ခေတ်ဈေးပညာလောကမှာအသုံးပြုနေတဲ့နောက်ဆုံးပေါ်ဈေးဝါးတွေရဲ့25%ကျော်ဟာလည်းအပူပိုင်းတစ်တော်များမှာရရှိလျက်ရှိပါတယ်။တည်ငြိမ်ကောင်းမွန်တဲ့ဂေဟစနစ်တွေဟာအပင်များနဲ့သတ္တဝါများရှင်သန်ကြီးထွားရန်အတွက်အဓိကကျတဲ့အခြေခံအုတ်မြစ်တွေပဲဖြစ်ပါတယ်။တို့ကိုဆောင်းရှောင်းတော့အိမ်ရေတန်လေးတဲ့ရာဒီဥဒူထိန်ကြီးပေးတဲ့အိမ်ဇီဝမျိုးစိတ်အစုံအသက်ရှင်မခုမီရာကဘာကြီးကိုမြဲသူညီထောက်ပံ့ယနေ့အချိန်မှာကမ္ဘာနိုင်ငံများမှာတွေ့ကြုံနေရတဲ့ပတ်ဝန်းကျင်ဆိုင်ရာပြဿနာများစိန်ခေါ်မှုများစားနပ်ရိက္ခာဖူလုံရေးဆိုင်ရာကိစ္စရပ်များကိုဖြေရှင်းရန်တဘာဝကိုအခြေခံသောဖြေရှင်းခြင်းနည်းလမ်းများ Nature Based Solution ကိုအသုံးပြုဖြေရှင်းရန်အလေးပေးဆောင်ရွက်လာကြပါတယ်။ဒါအပြင်တစ်တော်များပြန်လည်စိုက်ပျိုးခြင်းဆိုင်ရာကြိုးပမ်းမှုများအပါအဝင်ဂေဟစနစ်ဖြစ်တည်ဆိုင်ရာဆောင်ရွက်ချက်တွေဟာစားရည်ရိက္ခာဖူလုံမှုမြင့်တင်ခြင်းရာသီဥတုပြောင်းလဲမှုလျှော့ချခြင်းတစ်သားထုတ်ကုန်များတိုးမြင့်ထုတ်လုပ်ခြင်းစတာတွေအတွက်တိတိတသားအထောက်အကူပြုနိုင်ပါတယ်။တို့ဆောင်တဲ့ရမည်ကိုကိုယ်တိုင်နဲ့အနာဂတ်မျိုးဆက်သစ်များအတွက်လုံးစုံစိတ်ထမ်းသာစေဖို့တော်တဲ့တောင်းမြနဲ့တူလူသားတွေရဲ့နေ့စဉ်ဘဝစားဝတ်နေရေးအတွက်ရုန်းကန်လှုပ်ရှားမှုတွေဟာတစ်တော်တစ်ပင်တွေရဲ့အသုံးဝင်မှုလျှို့ဝှက်ချက်တွေကိုဖော်ထုတ်ပေးနေတဲ့အတွက်
ဒေသခံပြည်သူတွေဟာဤပညာအကူအညီနဲ့တစ်တော်နဲ့တစ်တော်ရဲ့ပစ္စည်းများကိုထုတ်ယူမှုနှဲပါစွာဖြင့်အစစ်မြစ်တင်တန်မိုးမြင့်ပြီးသုံးစွဲလာနိုင်တာကိုတွေ့ရပါတယ်။တယန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနအနေဖြင့်အသေးစားအလက်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်စေရန်နဲ့ကျေးလက်ဒေသဖွံ့ဖြိုးမှုအထောက်အကူပြုစေရန်အတွက်ဝါကျိန်နဲ့အသေးစားတစ်တော်ရဲ့ပစ္စည်းများကိုတန်မိုးမြင့်ထုတ်ကုန်များလက်တွေ့ပြုလုပ်ခြင်းနဲ့ဈေးကွက်ချိတ်ဆက်ခြင်းတင်နန်းများကိုလည်းဖွင့်လှစ်ပေးလျက်ရှိပါတယ်။တစ်တော်များကိုစနစ်တကျထိန်းသိမ်းခြင်းနဲ့ထုတ်ယူသုံးစွဲခြင်းမရှိပါကတစ်တော်တယန်ဇာတာတွေဟာအချိန်တိုအတွင်းမှာပျက်စီးပြောက်ကွယ်သွားမှာဖြစ်ပါတယ်။ တို့တိုင်းပြည်ရန်စာတာတို့ထိန်သိရရေးကြည့်သည်ရေရှိတို့ပန်းဝန်းကျင်စိတ်လမ်းမို့ကိုလက်စင်ကမ်းရမည်တော်သည်ထောင်ရအေးများခြင်းတွေ့ပဒါနာဖြစ်သည်ဒီကဘာချမ်းမတန်စင်လာပါဖို့ကိုတို့ဆောင်ထိန်ရမည် တစ်တော်စီဌာနအနေဖြင့်ကျိုးဝိုင်းကျိုးပြင်ကာကွယ်တော်များတဘာဝထိန်းသိမ်းနယ်မြေများမှာတစ်တော်တစ်ပင်များကိုသာမကတစ်တော်နယ်မြေပြင်ပမှာရှိတဲ့တစ်တော်တစ်ပင်များကိုလည်းအထူးအလေးထားထိန်းသိမ်းဆောင်ရွက်လျက်ရှိပါတယ်။တစ်တော်စီဌာနအနေနဲ့တစ်တော်နယ်မြေများမှာရည်ရွယ်ချက်အမျိုးမျိုးနဲ့နှစ်စဉ်တစ်ပင်များစိုက်ပျိုးခြင်းတစ်တော်စိုက်ခင်းတည်ထောင်ခြင်းများဆောင်ရွက်နေသလိုတစ်တော်နယ်မြေပြင်ပမှာလည်းတစ်ပင်များစိုက်ပျိုးနိုင်ရေးအတွက်အာသွန်ခွန်ဆိုင်ကျိုးပန်းဆောင်ရွက်လျက်ရှိပါတယ်ရှင်။နှစ်စဉ်တစ်မျိုးစုံပြိုးပင်ပေါင်း10 တန်းကျော်ပြိုးထောင်ပြီးဒေသခံပြည်သူများစာတင်ကျောင်းများအစိုးရဌာနများအစိုးရမဟုတ်သောဖွဲ့စည်းများနဲ့အသင်းအဖွဲ့များသို့အခမဲ့ဖြန့်ဝေပေးခြင်းနဲ့ဤပညာကူညီပေးခြင်းတွေကိုအရှိန်အဟုန်မြင့်ဆောင်ရွက်လျက်ရှိပါတယ်။ဒါမှသာတစ်တော်များမှာပေးစွမ်းတဲ့ဂေဟစနစ်ဝန်ဆောင်မှုတွေကိုသားစဉ်မြေးဆက်မျိုးဆက်များအတွက်စဉ်ဆက်မပြတ်အသုံးပြုနိုင်မှာဖြစ်ပြီးရေရှည်ဖွံ့ဖြိုးတိုးတက်စေရအတွက်အထောက်အကူပြုနိုင်မှာဖြစ်ပါတယ်။တစ်တော်တစ်ပင်တွေဟာလူသားတွေအတွက်အရေးပါတဲ့အစားအစာစေဝါစတဲ့ဂေဟစနစ်ဆိုင်ရာဝန်ဆောင်မှုများကိုပံ့ပိုးပေးလျက်ရှိတဲ့အပြင်ဇီဝမျိုးစုံမျိုးကွဲများထိန်းသိမ်းပေးခြင်းဒေသခံပြည်သူများအတွက်အလုပ်ကိုင်းခွင့်လန်းများဖန်တီးပေးနိုင်ပြီးလူမှုဘဝများဖွံ့ဖြိုးတိုးတက်စေခြင်းစတဲ့အကျိုးကျေးဇူးများစွာကိုပံ့ပိုးပေးလျက်ရှိတာကြောင့်မြမတစ်တော်တယန်ဇာတာတွေဟာကျမတို့နိုင်ငံသူနိုင်ငံသားများအားလုံးကိုယ်စွမ်းဉာဏ်စွမ်းအပြည့်ဖြင့်ထိန်းသိမ်းစောင့်ရှောက်ကြရမယ်အဖို့တန်တယန်ဇာတာများဖြစ်ပါကြောင်းအပြည်ပြည်ဆိုင်ရာတစ်တော်များနေ့ကိုဂုဏ်ပြုတင်ဆက်လိုက်ရပါတယ်ရှင်။